ngay mà ngay mấy đứa này ngay mà phát thanh kéo đứa này mà đi qua lên đầu nữa con nữa con nữa con nữa và nó bung ra rồi ni gua me ama ji kere ko ni มันไหนล่ะนี่ดอกกูเนาะแล้วนี่มันไหนล่ะนี่มันลากูเนาะ ยาละ 3 นาทียายนะครับเนี่ยซ่อดาไม่จ่ายดิ 3 นาทียายอ่ะครับไปเดี๋ยวมาดูโดยอ่ะ
这个老奶我以为乱老奶阿贝干将了，别他解开了。你来。好呀，大哥。大哥，我给你拿不了了。你还来一把干的？啥美女漂亮？Thank you.
ပြပြရမှာစာအာဟယ်လိုအဲဟုတ်ကဲ့ဟိုကိုလင်းရဟိုမရှိလို့เนาะကျွန်တော်ဘူလီကိုရိုက်နေလို့ကိုလင်းကိုပြင်ပြန်ဆက်ခိုင်းနိုင်မလားဟုတ်ကဲ့ဟုတ်ကဲ့ဟိုဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပြောလိုက်မယ်ကိုလင်းရเยจีโลเด้ตาถอว่าปาอยู่ก็ไม่ได้ก้าวเลยกูอ่ะก้าวมาตကိုကြီးနေပြီးတော့တပီဖဲ့လာနော်ပေါင်းနေသူကလေးဆိုတာဟိုထောင်ထောင်ပေါင်းထောင်ထိန်နေကိုတော့ထောင်ပေါင်းနေဘာတဲ့ဆိုင်သူအကာရလေးရှိဟေ့ဟာကိုမောင်းရဲကိုမောင်းမာတော့နဲ့မာတော့မာတော့လိုချင်တော့ဟေ့ဟေ့ဟေ့အဲ့ယူမယ်ယူမယ်လေတောင်းပေါ်ရတယ်ဒီဝင်ရတော့ပေးနေစားပြီဒီလောက်တော့ပြောတာရရပါလားအဲ့ဒါအားဆိုင်လေဒီကိုပေးဖို့ပေါ်ရင်တော့ခိပေးပါဘာအဲ့ဩအဲ့ဒါပြောတာပြောလေတော့မတော်အဲ့ဟုတ်လားဟုတ်ပဲဘောထိုင်ရိုက်ထိုင်ခိုက်စားရိုက်စားအမဩနောက်ဖောက်ရိုက်နောက်ဖောက်နောက်ဖောက်ရိုက်ကောင်းကောင်းတော့ရပြီကြောက်ပါရဲ့မာတာရီဖီလို့တာဖြစ်ပေါ့လေကြားရဒီနေ့တော့ကောင်းပေါ့ကောင်းနောက်ဝဲတယ်တရားကြီးဖောက်မနာနှစ်အောင်ကြီးဖို့တာကြားကြီးတက်လေနောက်ဘောင်းတို့လာပြောဟုတ်ကောအားလုံးအေးအေးဂျုံးကာကြီးရပါဘူးကွာကြောက်ခဲ့တော့လေနောက်ဘောင်းပဲထိုးနောက်ဘောင်းပြူတယ်ဆူနာခံလိုက်တာလဲမှတော့ကောင်းလေဘောဒီပဲเนาะအကောင်းလေကားကြီးရှိတယ်။ကြာကြာကြီးညီနေတယ်အဲ။ကောင်းလေဘောဒီဟိုလွယ်နေကောင်းလေဘောဒီတွေ။ကြာတယ်။
来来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 
ကလေးထိုင်တယ်ဘယ်ကြီးပါလဲဘယ်ကလေးဟောတော့ဒီမှာပါလေဘာမနေလဲလိုက်တော့တကာပဲခေါ်လို့ရဘေးဒါဘေးဒါတကာပဲခေါ်လို့啊你都不用加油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 ဦးမေမောင်ကဘယ်ထိုင်တိုင်းကိုချာလေဒီစင်သာဆော့ဟာရေဆော့ဘာဝါလေးအာဘာဝါလေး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 怎么这么样啊就哎哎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 来吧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 
มันตันเนาะมันบ้ามากูไม่รู้ไหนเนาะไอ้ไอ้ลูกอ่ะเอาว่าคืนน่ะเอาไปลาร้องมาพูดจ้ะมาที่แกละเข้าหน้าไม่เคยได้กูที่เจอยู่เนี่ยนี่แหละด้วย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 เลือดละผู้เคยอ่ะ快点啊